Japan ga myama go American dollar 38 tan thato sana mu kunyi pe me so ba le 2021 February 1 yan ni myama nai nge ma ana tai mi naw 3 ne cha ma myama nai nge taiwan tai gwa de le phin ni lo myama nai nge ye lu ta chin sana mu chin ni sat lat so wa ni bi ari chin ni de go Japan ga do kunyi pe me lo so ba le UNO cha ye pi ga de December twin chin ya ga de myama nai nge san ya lu ta chin sana mu lo a chin ne tong pyan yi si me che ya ကလေးငယ်6တန်းပါဝင်ပြည်သူ၈၈.၆တန်းဟာလူသားချင်းစာနာမှုကူညီလိုအပ်နေဆဲဖြစ်တယ်လို့ဂျပန်နိုင်ငံဂျာယီဝန်ကြီးဌာနကထုတ်ပြန်ပါတယ်ဂျပန်ဆိုရဟာမြန်မာနိုင်ငံမှာအာဏာသိမ်းမှုနောက်ပိုင်းပြည်ဆိုင်ရာအဖွဲ့အစည်းတွေအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကတဆင့်လူသားချင်းစာနာမှုကူညီစုစုပေါင်းအမေရိကန်ဒေါ်လာ100ကိုတိမ 35 ကိုယ်ဝန်ဆောင်မိခင်တဲ့မွေးကင်းစခလင်ငယ်တွေအတွက်အာဟာရရေတန်ရှင်းဆိုင်ရာအခြေခံအဆောက်အုံပညာရေးစားနပ်ရိက္ခာစေဝါလူကုန်ကူးခံရသူတွေအတွက်ပံ့ပိုးကူညီမှုမူရစေတိုက်ဖျက်မှုနဲ့ပြန်လည်ထူထောင်ရေးစီမံနေပါဝင်ပါတယ်။အဆိုပါငွေကြေးကူညီတွေကိုမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေကိုသာမကအရင်းအမြစ်ထိုင်းနိုင်ငံရှိပြည်သူတွေကိုလည်းပေးအပ်သွားမယ်ဆိုပါတယ်။ဘေးကင်းပြီးပြည်ပမှုမရ
ပြောပါတယ်။